ကိုတင်ဆက်ပေးမယ့်သတင်းကတော့တက်ကြီးရွယ်အိုရင်းနဲ့မတန်ဆွမ်းတွေအတွက်အကူအညီပေးနိုင်မယ်ဂျပန်ဆက်ရုပ်ခြေထောက်ကမ္ဘာလုံးဆိုင်ရာအသိမှတ်ပြုလက်မှတ်ရရှိပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တက်ကြီးရွယ်အိုရင်းနဲ့မတန်ဆွမ်းတွေကိုကူညီပေးနိုင်မယ်ဂျပန်ဆက်ရုပ်ခြေထောက်ဟာဖေဖော်ဝါရီလ 29ရက်နေ့ကကမ္ဘာလုံးဆိုင်ရာအသိမှတ်ပြုလက်မှတ်ကိုရရှိခဲ့တဲ့အတွက်ကမ္ဘာတဝန်းလုံးကိုထုတ်လုပ်ပြန်ပြူနိုင်တော့မှာဖြစ်တယ်လို့သိရပါတယ်ရှင်။ Hybrid Assisted Limb Dumho, HAL ကိုအလားတူဆက်ရုပ်လက်တွေတီထွင်ခဲ့တဲ့တိုကျိုမြို့အရှေ့မြောက်ဖက်ဆူကူဘာမြို့အခြေဆိုင်ဂျပန်ဆက်ရုပ်ကုမ္ပဏီစိုက်ပါတိုင်းကတီထွင်ခဲ့ခြင်းဖြစ်ပါတယ်။တကူရီသုံးဆက်ရုပ်တွေအတွက်နိုင်ငံတကာဘေးကင်းလုံခြုံရေးဆန်ရေးဆန်ညွတ်မှုကြမ်းကိုအခြေခံပြီးယခုနှစ်ကုန်ပိုင်းမှာအတိပြုချက်ရရှိနိုင်ကြောင်းသိရပါတယ်။တတ်တုနဲ့ပလတ်စတစ်တုနဲ့ပြုလုပ်ထားတဲ့ပြင်ပအရိုး
ပြီးတော့အသုံးပြုသူရဲ့ခန္ဓာကိုယ်လှုပ်ရှားမှုတွေကိုပံ့ပိုးပေးတယ်လို့သိရပါတယ်။အဲ့ဒီဆက်ရုပ်6ဟာတက်ကြီးရွယ်ဦးတွေလှုပ်ရှားသွားလာမှုကိုကူညီဖို့နဲ့လူနာရီတို့တရားမှာစံမှားရေးဝန်ထမ်းတွေကိုကူညီဖို့အတွက်ရည်ရွယ်ထုတ်လုပ်ထားတာဖြစ်တယ်လို့သိရပါတယ်။